ဗုဒ္ဓနဲ့တွေ့ဆုံခြင်းဘာမဟုတ်ညာမဟုတ်နဲ့ငါဗုဒ္ဓဘုရားကိုတော်မှရှင်းအောင်ပစ္စည်းတွေကြားမှာရောင်းစားခံရစီဝါရေးမျက်စိဆူချတဲ့ဒီလိုဥရောပမှာမင်းကဘာလာလုပ်တယ်လဲတဲ့ဗုဒ္ဓကမေးတော်မူတယ်အရှင်ဘုရားမတိလို့နော်ကိုတော်သားမြန်မာနိုင်ငံမှာရှိရင်ပူဇော်မိအမျိုးမျိုးနဲ့ရှခိုးခံရမှာတော့အမှန်ပါပဲဒါပေမဲ့မမှန်တာတွေပြောမမှန်တာတွေဟောနေရကိုတော်ကဗုဒ္ဓတော်တမိပြီးပြေးကြွားခြင်းမှာတေးကြတယ်မမှန်တာတွေပြောတော့လေတန်တရားတကြောမှာအဖန်တရားမောနေဦးမှာဦးဖေဟာလက်နက်ကင်အစိုးရကအရရက်နေပြီးတော့ကြားလို့မှမလျော်အောင်အော်ဒါတွေထုတ်မတော်တာတွေလုပ်နေတော့ဗုဒ္ဓကိုကြိုးတုတ်အချုပ်သေးထဲ့ရင်မခတ်ပါလားဒီကောင်တွေကညံလဲမရှိအမှန်လဲမသိဂရီလဲမသိအပလီအမျိုးမျိုးနဲ့အဝီစီအိုးကလည်းပုတ်စော်နေနိုင်ငံကိုယ်လည်းမလီးစားကလေးကလာစိတ်တတ်နဲ့တိတ်ပြီးညစ်ပတ်ကြပါလေစစ်တပ်ဆိုတာပြည်သူကိုအနိုင်ကျင့်ဖို့မြောက်ပြင်အားပေးဓာတွေခိုင်းတာတဲ့အရိုင်းများရဲ့ခိုးလုံရဘိုးတကာတို့ရဲ့ဘယင်ပါဗျာဘူနေဝင်းစစ်တပ်ဆိုတာပြစ်ခတ်ဖို့နဲ့ညစ်ပတ်ဖို့ပဲတိတာမဟုတ်လားပြည်သူတွေကတော့တတ်တတ်မွေးရဟန်းကောင်းတွေကခွက်လက်စဲဒင်းတို့တွေကတပတ်တရေလက်နက်ဖဲအဓိကလက်နက်ဖဲပရဏလက်နက်စူးမှုတဲ့စစ်ဝါဒပါဗျာအရှင်မြတ်ဖဲအဖို့ကတော့ဥရောပစူပါမားကတ်မှာငိန်သက်စွာစံပယ်တာကမှအန်ဒီရဲ့ခတ်သိန်းကင်းပြောင်ငြိမ်းပြီးတင်းတန်းမကတန်ဖိုးတက်ဗုဒ္ဓဗုဒ္ဓဆိုပြီးနှုတ်ဟာလို့အမွက်ခံရအောင်မယ်စိတ်လက်မသာရှိတော်မမူပါနဲ့ဖေဟာမြမစစ်ဘူတွေလုံးတမြနေတော့ဗုဒ္ဓဗုဒ္ဓအချုပ်ကမတက်ဒုက္ခဖတ်ရရင်မုတ်ချမတက်မသာဖြစ်နေရမှာပါတပည့်တော်ငပွားမားကတရားချတယ်မထင်ပါနဲ့တိုင်းပြည်ကတကာတကမအပေါင်းအထောင်းခံရတာများလုံးလို့ပြပြမောက်နေရင်ကတရားပေါ့ရောက်ခြင်းဖြစ်ရပါတယ်ခွင့်လွှတ်တော်မူပါအရှင်ဖေဟာကြပြားဆရာတင်မူ